Shin. Tomorrow, Mimadi Channel Legali, Piane to the Labari Shin. Tomorrow, Channel Lea, so in Seriloya Dreamia, Nubina Shinui, Dreamia Go, Tinsa Pini, Channel Leap Shibari Shin. Tomorrow, Channel Lego, Sacram Nea, Tabu, so in Sacram Nepi, Apeke Jabano, Pinaga, Kalong Lego, TV Jabashin, Jedu Timari Shin. အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့ရှေးဘူးကနေမှာပဲဆက်စီကြကြရှေးဘူးနေတဲ့ဗီဒီယိုလေးကိုတင်ပေးလိုက်တယ်မျက်ဝင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမော်ဒယ်လောကကိုဝင်ရောက်တာမကြတဲ့ပေမဲ့ပြိသတ်များပြားရဲ့အပေးဝင်ရမှုကိုတစ်ဖြည်းဖြည်းရရှိလာတဲ့မော်ဒယ်မျက်ဝင်ကိုတော့သိကြမယ်ထင်ပါတယ်နော်ယော
ပြောင်းလဲတဲ့ပုံလေးကိုလူမှုကွန်ရက်ဖေ့ဖို့ပေါ်တယ်အများဆုံးတင်လေးရှိတာကိုတော့တွေ့ရပါတယ်နော်အမိုက်စာပုံရိပ်တွေကိုလူမှုကွန်ရက်ဖေ့ဖို့ပေါ်တယ်အများဆုံးတင်လေးရှိတာကိုတော့တွေ့ရပါတယ်နော်ပုံလေးတွေတိုင်းမှာမော်ရယ်မြတ်ဝန်တရားစွဲစားမှုရှိရှိနဲ့လမ်းလုံးနေရတဲ့ဖြစ်ပါတယ်သူမကတော့ခက်ခက်ချစ်ချစ်ရိုက်ထားတဲ့ပုံလေးကိုကော်ဖီတောက်ပါအောင်လို့ဆိုတဲ့ကပ်ပေးရှင်
ပါတယ်เนาะ